မင်္ဂလာပါကျွန်တော်တို့အိမ်ပြန်မထွက်ရတာနှစ်ရက်ရှိပါပြီအိမ်ထဲမှာနေနေရနှစ်ရက်ရှိပါပြီနေရည်ရမ်းတက်လာပါတယ်ဘုရားမင်္ဂလာပါစတိရောက်တော့စနေရောက်တော့မင်္ဂလာပါရန်ကုန်မှာပါရန်ကုန်မြို့တော်ကြီးမှာပါမော်နီမာလို့အားလုံးပဲတိုင်းမလို့ရအောင်ကြာလို့စောစောစီစီကျွန်တော်တို့ရဲ့ငါမွေးကံမှာပါတဲ့ခြံကြီးနဲ့ကျွန်တော်တို့မိတ်ဆက်ပြီးတာပါ။ဟောမှာငါးကြီးအများကြီးမွေးရပါတယ်။ကျွန်တော်တို့ပြင်းပြငါးများလို့လည်းရရရ။ဘုရား။ပါလို့။တိုင်းလွင့်။တိုင်းကနေအောင်းမိနေပါတယ်။ဟုတ်ကဲ့။ကျွန်တော်ငါကြီးမိနဲ့ကျွန်တော်လှမ်းပို့လိုက်ပါမယ်နော်ဖျက်ဖျက်ဘုရားကောင်မလေးနဲ့စကားပြောရမှာလို့ဟုတ်တယ်ကျွန်တော်တို့ရေကူးကောင်ရှဲကျွန်တော်တို့ကြီးကျွန်တော်တို့ကြီးပေါ့နော်ဒီအင်ညာကြီးကကျွန်တော်တို့ရေကူးကံအစင်တဲ့ကျွန်တော်တခါလေးထည့်ပေးထားတယ်အင်ညာလုံးကူလို့ရအောင်ဘယ်တော့ပြောချင်တော့တမီရေကူးလားအာဝိနေပါလေမူအီဟုတ်တယ်မူအီနဲ့ဒီမှာကော်ဖီလေးတစ်ခွက်နဲ့ဘာမလဲလေမျောနေတယ်ဟာဘူးလို့ဘာလို့တော့ချက်ချီရမယ်သမီးလေးဘာပြောချင်တယ်သမီးအဲ့လိုရေကြီးတော့သမီးလေးပျော်လားမပျော်ဘူးလားပျော်ပျော်ရဲ့အเจ้าဖေးလို့ပျော်တယ်တဲ့မဟုတ်ပါဘူးကျွန်တော်တို့တောင်းကလာဖေးနာတစ်ယောက်ကတော့သမီးလေးပြောပါအောင်အရန်ပျော်နေလားတဲ့မေးနေတယ်ဒီမှာเออเยอะเปาะดีบาร์เด้ตูเจ้าไม่ตั้วล่ะ2เยอะสิบาร์พี่เด้ตะมี้เลฟิ๊บบ่าวจิฟิ๊บบ่าวจิบ่าวเออแม่นามเปียงอูลิมิงคลีอ่ะแม่นามเปียงอูลิมิงคลีอ่ะมิงคลีอ่ะแม่นามเปียงอูลิตะนารุขณะนี้จ่ายเองมนัสสาลีตั้วเวยมาโนๆๆตะนารุทะมิ้นตุ๊ดดิบาร์ปูไปแม่หลูไม่ชีวิตได้အောက်ကဟိုမှာလဲထလိုက်လို့တဲ့ဟိုမမီဟာ I love you နဲ့ I love you လို့မင်္ဂလာပါလို့နော်ပြောဖက်ဆားလိုက်ဖက်စင်တဲ့လားတဲ့ချစ်စရာကောင်းနေတဲ့နန်းနန်းတဲ့တမီးကိုဘလူကြီးလည်းနန်းနန်းပြောနန်းနန်းဆိုတာတမီးကိုပြောလေဟုတ်လေဘာလို့ပြောနေတာသမီးကိုပြောနေတာလေမဆားလိုက်ဖက်မမမီရောမမီရမမီနေမကောင်းလို့အခန်းထဲမှာအိတ်ကားရီလားကားရီရဟိုမှာကားရီရမြုပ်တော့မယ်ကားရီရမြုပ်တယ်တခြားကားရီရဟိုဘက်ရင်ရွှေ့ထားတယ်အိမ်မှာဘလူထားလဲဆိုတော့ခုတော့တစည်းရှိတယ်တွားရလာရဆင်းပြေအောင်လို့ဟာအဲ့ဒီမှာเอ้ยไล่ล้วนนี่แหละลูกไล่ล้วนนี่แหละลูกเออติมาวะวะมาดูหยอกนี่ดิล่ะพี่อ่ะไล่มาล่ะเฮ้ยโหลเอเนี่ยเอ๊ะเปลี่ยนงาดิไปพังแกว่ะเนาะအဲကားကိုလူထားတာဂုံးလေးနဲ့ဒီနေ့လည်းဝင်ဗာနှစ်တိုင်းမဲ့တာပုံမှန်လာပြီလာကွယ်ဆိုရင်ဒီနေရာလေးကဟုတ်တယ်လို့မလိုက်ပါဘူးဆိုနေပါဓာတ်လိုက်မင်းတေးတာကြာပြီမလိုက်ဘူးဗရိကာရှိတယ်มีช็อตซาก้าวินาเนี่ยเบรกาจ่าออกมาเป
ပြောနေတာနဲ့တခါအာအကုန်မြို့ကုန်ရှိမယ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 ်ကွန်ပျူတာကြီးလက်တော်ကြီးရှိရတော့မှာဗျကျွန်တော်တို့ဒီထက်နည်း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 ပူကြည့်လိုက်ရင်ကျွန်တော်တို့ထမင်းပုတ်လာထမင်းတုပ်လေးလာပူပေးကြပါအဲ့မမအေးမမမမကလေးတွေကလေးတွေကတို့ကတိတ်ပြော်တယ်ဘာကြောင့်ပြော်လဲလားတို့ကဘာကြောင့်ပြော်လဲဆိုတော့လေမိုးရွာတော့ចောင်းမှလည်းရေကြီးတော့တို့တွေចောင်းမတော့ဘူးလေနှစ်ရက်ရှိပြီအဲ့တော့ကျွန်တော်ရဲ့နေရာလေးပေါ့ဒီလေးထားပြီးတော့ဒီလေးတော့နော်နေမကောင်းတဲ့ဆရာကြီးကိုခန့်မိပြီဟုတ်တယ်သူကနေမကောင်းဆိုရသူကနေမကောင်းကြီးအောင်ဆောင်ပြီးတော့သူကចောင်းမတက်ချင်တာလေအခုမိုးကရွာလိုက်တော့သူចောင်းနေရလို့မတက်လိုက်ရအောင်呀呀睡地下睡睡到喏好嘛好嘛好呀哎呀好天下空你哦好空你天下空你吧公没有公你对不对哎刚呢没有表白的不嘛来一把就表达呗好啦表白的比如不嘛来一路把龙表我也没表白龙不明白没有回来刚刚不要得了一旦不也输了就累漏没漏。没有刚刚那个我也不要了没有往里。累漏没累漏没是不要。啊估计你的累漏太了可累点小心你。不会没有。故意妈不要完了妈不要漏没有。好不好没有那么不。好不好ဒီမှာဒီနေ့အပျော်ဆုံးကတော့ဘယ်လိုလဲဆိုရင်တော့ဒီကလေးနှစ်ယောက်ပါပဲမိုးရွာတာကိုကြောင်းပြပြီးတော့နေမကောင်းတဲ့ကောင်လေးနေကောင်းသွားပါပြီမမေရောတဲ့မမေရောတဲ့ဘာမှလဲလို့မေးနေမမေအဲ့ရဲ့ထဲမှာနေမကောင်းလို့အိတ်နေတယ်အိတ်နေနော်ပြုတ်ကြမယ်တုတ်ကြမယ်အမလေးဘာမှလဲဘာမှလဲဆိုတော့သူကတောင်းကလာ7ယောက်ကမှာသူကပုံမှန်ဝင်တယ်မာကြီးမဲ့တော်နေမှာနေကားတော့ရောဟုတ်တယ်လို့ထက်ကြီးဦးမှာလို့ရေကမှုန်တိုင်းဝင်တာဆိုတော့မုံတိုင်းဝင်တယ်ဟုတ်ပါပါပဲနဲ့ဟိုရေကုန်တိုင်းရိုက်လို့ဒီမှာဟိုကားတွေထဲမှာချော့ပြီရေကားမှာအပါဘာလဲပြက်ပြီးငါးတော့မှာအဲ့ဒါဟိုကားတော့ဟိုအင်းကဟိုကားတော့မှာရွှေ့ရင်ရွှေ့ထားမှာမေ့သွားတယ်ဒီတော့ကားချွေးရတော့မှာဘယ်ကြောက်လိုက်ရအောင်လားချွေ့လိုက်မယ်ကလေးလေးအဲအမေတန်းပါနေဟိုမင်းကတော့ဘူးရောစကားပြောချင်သေးလားဒီရပုတ်တက်လာရဲ့မင်းရတယ်ဖြတ်ဆတော့ရောက်ွယ်တယ်ပါဗျာဒီကြီးတယ်အဲ့တော့မကြည့်ရရောက်ွယ်ဗျာဒီနေ့ဒီကိုပို့ဆိုရတဲ့ကြီးလာကြည့်ရပါဦးနှစ်တိုင်းကြီးပါတယ်ခင်ဗျာလေဒီနေ့ပုံများတယ်ဟုတ်တယ်ထက်ကြီးဦးမှာကျွန်တော်အောက်ကရေကြက်တက်တာရေပေါ်နည်းနည်းအုတ်နေကထပ်မြင့်ရမယ်နဲ့တူတယ်အောက်ကရေကြက်တက်တာထောက်ပိုက်တာလေလေးဝင်သွားချင်အောင်ပါပဲအေးကရေတံမွေးလိုက်ရှာလိုက်လို့ပြီးလှေလှုပ်ကြမယ်လို့ခဏနေကြတယ်ဟုတ်တယ်ကိုရီးယားရေဘေးတော့တော့လှူတာပေါ့နော်ဒါလေးလိုမျိုးလေအခုတော့ကျွန်တော်တို့ပျော်စရာကြီးဖြစ်နေတယ်ကျွန်တော်တို့ဒီမှာမနေ့စားတာကလေးတွေတော့ပဲကားလေးအောက်ဆုံးအေးတယ်အနီဘာမေးအေးတယ်အပေါ်မှာတက်နေနေလိုက်တော့ကလေးတွေတော့ငါမပြီးခဲ့ဘူးမချက်နေတော့အေးမဒီနေ့ဒီဟင်းချက်အောင်ပါလို့ဟုတ်တော့ကေဒါတီးပြဟုတ်တယ်ဟွာဟိုတခြားကားတွေကရွှေ့ယူပါကြီးဟိုဘက်ကိုရွှေ့တာဟိုဘက်ရင်ရွှေ့တာဟိုတစည်းကြံတယ်တစည်းကသွားရလာရလို့အစင်ပြောင်ဆိုပြီးထားလာတာအခုတော့ဟုတ်တယ်ရည်ကြီးနေတာခြေရဟုတ်တယ်ဒီနေ့အကုန်လုံးပေါ့နော်အကုန်လုံးသာသွားတာခိုင်း
အပြင်မထွက်ရတော့ဒီမှာပဲစကားထိုင်ပြောကြမယ်ဖေတို့ပြောမှာလားဗာပြောမှာလားဒီဗာပြောမှာလားကိုယ်ရောဘုန်းကြီးဒီဗာပြောမှာဗာပြောချင်လဲပြောလဲဒီဗာပြောချင်လဲဟမ်ရှင်းမယ်ရှင်းမယ်ခုနရရတယ်ဘာလို့ရဲဆိုရေးရတော့တက်လာပြောနေတော့ဘာလို့ပြောလာဟုတ်ပါနော်去去去去去去的去了去了啊啊十点到了现在的话奶奶的菜也要到家里还在补一季也有哎母奶奶拉比拉比拉回拉比拉回奶奶的一季比说呢都啊一年有到小碗了妈咪呀妈咪呀哎呀的嘛妈咪呀偏你မင်္ဂလာပါထက်ထက်ရေခိုက်တူပါမင်္ဂလာပါတောင်းကလာပါတောင်းကလာမှာရည်ရည်ကြီးနေပါတယ်အဲ့ကြောင့်လေးလာပြောတာပါနော်အားလုံးကျေးဇူးတင်ပါတယ်လာကြည့်ကြရဲ့တရားကြော်တော့ပြီးတဲ့ကြီးဟာဘာပြောနေရပါရှင်ဟာယောငါသာစားလိုက်အောင်မယ်လို့ကဲရတဲ့အာဘန်ဒီကိုစားလေနေကောင်းပါလေနေကောင်းပါလေအော်ဒါနဲ့မိနေတာပြောလို့ရှိတယ်မဲဖောက်မဲ့ကိစ္စတွေပေါ့နော်ကျွန်တော်တော့ဖန်ကိုမဲဖောက်ဖို့စီစဉ်နေပါတယ်ဘာစုပေးရမှန်းမသိသေးဘူးဟိုပေါ့နော်ကြီးကြီးမားမားတစ်ခုတော့ပေးကျင်တယ်ပေါ့နော်ဒါပေမဲ့အခုမျိုးစဉ်းစားနေတော့မမေရဲ့မွေးနေ့9ရက်17လ2024မှာနော်2024မှာ2024မှာမဲပေးဖို့စီစဉ်ထားတယ်ပေါ့เนาะဒီခု top fan တွေအကုန်လုံးကျွန်တော် like စာရင်းကောက်ထားတယ်စာရင်းကောက်တယ်မမခ top fan တွေအကုန်လုံးစာရင်းကောက်ထားတယ်အဲဒီစာရင်းထဲမှာကျွန်တော်တို့အောက်မှာရှိရအထဲမှာ live တွေပြီးတော့အဲဒီမှာပဲကျွန်တော်တို့မဲလေးတွေပေါ့เนาะနာမည်ထည့်ထားတဲ့မဲလေးတွေအကုန်လုံးဟိုပေါ့ကြီးကြီးမားမားပါပင်းကောင်းလဲစဉ်းစားနေတော့เนาะ3ယောက်လောက်ခုပေါ့ရတဲ့လူလည်းပျော်အောင်ရတဲ့လူလည်းပျော်သွားအောင်ပြီးွားရင်ဟိုမရတဲ့လူလည်းပီတိဖြစ်အောင်ပေါ့เนาะအတန်းငါးတဲ့တရားမရှိရတယ်ကြိုက်တဲ့လောက်လာယူအဲ့ငါးတော့တရားတော့တရားမဟုတ်ငါးတော့လို့ခေါ်ရလဲရတယ်ဖမတရားရောက်စလုံးခေါ်လဲအဲမခေါ်ပါဘူးတမိရတယ်เนาะဟုတ်လားတမိလည်းပြောပါအာဒီသမီးလေးပြီးရင်ကောင်းမလားလို့စဉ်းစားတာ။ဘာလို့ဘာလို့စိတ်ကောက်တာဘာလို့စိတ်ကောက်တာ။ဟာ။ဟိုက်စီရပြင်းနေရပြင်းနေရပြင်းနေ။တော်တော်ပြီ။ဟေး။ဟေး။ဘာလို့မနေအောင်နေရတာတယောက်ကလည်းမောင်းအားစားတယ်အမကမခံနိုင်ဘူး။အဲ့ဒါလေးပေါ့နော်။တော့ဖန်ဖြစ်ချင်းလွယ်လေးလေးပါကျွန်တော်တို့အဲ့ဒီကျွန်တော်တို့ဟိုပါပေါ့နော်ကျွန်တော်တို့တင်တဲ့ပို့စီတွေမှာไลลีดิโกมันลีดิยีเบ้อยู่เนี่ยตอฟันขนาดนี้เนี่ยဖြစ်တယ်ဗျတကယ်တမ်းဖြစ်ဥမာโพสต์လေး10ခုလောက်ကိုไลค์โกมันลีไลค์ပေးလိုက်တာเนี่ยဟိုตัวตอฟันဖြစ်တယ်ဗောเนาะယောက်ခမတော်ခြင်းရပါတယ်ယောက်ခမတော်ခြင်းရပါတယ်ကျွန်တော်တို့ဟောဗောเนาะဟိုဟာဗောလာတင်တောင်းမဲ့ပစ္စည်းရင်းเนี่ยဗာလဲမိဘဆိုအောင်လဲလာတောင်းมาကျွန်တော်တို့ပြီးပါမယ်လူချင်းเนี่ยဒါလည်းညှို့ထူပါเนาะသူတို့သဘောတူရင်ရပါမယ်เนาะတမိလီရောပြီးလဲသမီးလေးလူကျင်လို့ရအောင်ပါ။ဟိုတိုင်းလို့ဖွင့်တော့။ဟုတ်ပါဘူး။အဲ့တော့အရင်ကြရင်မဲပေါက်တဲ့လူတွေကိုကျွန်တော်တို့ကတက်တက်အဲ့လိုပေါ့နော်။ဒီ live မှာပဲဖြစ်ဖြစ်ဒီ live မှာပဲဖြစ်ဖြစ်ကျွန်တော်ဆွဲတင်မယ်စကားလေးပြောလို့ရတယ်။အရင်ကြရင်မမီနေပေါ့နော်ဒီကျွန်တော်တို့ဥမာကျွန်တော်တို့ဒီ line ကောင်းနေဆိုရင်ကျွန်တော်တို့ဒီကျွန်တော်တို့စကားပြောတဲ့ live ကိုကျွန်တော်တို့ဆွဲတင်ပေးမယ်စကားပြောခိုင်းတယ်ပေါ့နော်တယောက်3မိနစ်ဆို3မိနစ်5မိနစ်ဆို5မိနစ်ပေါ့နော်စကားတူပြောကြမယ်เนาะမမမေမမမေပါမာတော့စားတာအပါပါဘူးရောက်ခမတော်ချင်လို့တဲ့တမီးလေးပြီးပါလားတဲ့စားတာတမီးလေးကိုလိုချင်လို့တဲ့နေရည်ကြီးခြင်းနဲ့အတူကျွန်တော်တို့ဒါအဖာနဲ့ရဒ
ိုက်လှင်လိုက်ပါလေဟုတ်တော့ဘောနူးလို့မပြောတပြည့်ုံပြောမပေးဘူးတပြည့်တပြည့်ချက်စုံနေမပေးဘာလို့ပေးရမှာနော်အဲ့တော့ဘယ်ဝိုင်းကိုဖေးသွန်းတာဘယ်ဝိုင်းကိုဟောဟေးတန်းငါးကိုလည်းလူချင်းမဲဖောက်ပေးပါမယ်အဲ့နေမှာမှာမဲလေးတလေးတက်တက်ပေါ့နော်ကျွန်တော်တို့၅ယောက်ကိုခဏလေးဟိုမှာပီးနေလို့ပေးပြီးပေါ့နှာခမ်းမှာဟို၅ယောက်မဟုတ်6ယောက်ဖြစ်သွားပြီနောက်တစ်ယောက်မိတ်ဆက်ပေးမယ်နော်ရတယ်ရတယ်ရတယ်ကိုကြီးရတယ်ဟာတမီးရဲ့အကူဟိုဦးလေးတော်တယ်တော့နော်နော်ဒါလေးကျွန်တော်အဲ့ဒီကြရင်ပြောပြပါမယ်အဲဒီနေ့တော့ဒီနေ့တော့မင်္ဂလာပါမင်္ဂလာပါနော်ဒီနေ့တော့မမေမမေထလာပြီလားမသိဘူးတတ်ကြည့်ရမမေဖုန်းကြည့်ဟာဖုန်းကြည့်တယ်ဒီနေ့တမင်တို့လာပို့ရင်ပို့လို့ရပါပြီအိမ်မှာတော့တမင်ကျွန်တော်တို့ထင်းထုတ်လာပို့မယ်လို့မရှိပါဘူးသူရတော့ဆန်တမီးမမချက်ကြွေးတာဖေဖေတောင်းမှာပေါ့မှာတမီးမချက်ကြွေးတော့ဖေဖေရကြီးမှာထမင်းတို့တောင်းအောင်ပါဘူးမမီချက်တောင်းတင်လीမမီနန်းရှာတင်လीနော်အဲ့ဒါမမီနန်းကလည်းတက်နေလीမမီဘာတော့ပြင်းတယ်မမီရဲ့တမီးလေးပါတယ်မီနန်းချန်သူလေးပါတယ်လို့ကျေးဇူးတင်ပါတယ်မမမကိုပိုင်ပလာဒါကိုပိုင်ပလာဒါဖေဖေကော်ဖီပေါ်လေးယူဦးသူအကြာကူးလည်းမစားရသေးဘူးအကြာကူးလည်းမစားရသေးဘူးမမဖွင့်ပေးအောင်အလကားနေဖုန်းကြည့်ရဲ့ဖုန်းပေးမကြည့်နိုင်ဘူးတမီးအားရရနေလို့မမမမဝေးကြရနေသိချင်သူ့ကိုမေးပါကျွန်တော်သူ့ကိုတက်တက်လိုင်းလွင်ခိုင်းမယ်သူနဲ့ကျွန်တော်နဲ့အမြဲတမ်းဆော့တဲ့အဆက်ဆက်လေးရှိတယ်ပြီးတော့ရှောင်းတဲ့အစားအစာလေးရှိတယ်ပြီးတော့တယောက်တည်းရှောင်းလို့မရဘူးလေမင်းရနှစ်ယောက်မှာโอ้ตะหยอกซ่าတော့มั้ยဆိုตะหยอกต้ามาตะหยอกก็တော့ปိတ်ตาอဖြစ်ခံရတာဗောเนาะซ่ากันนี่ปိတ်ไล่ซ่ากันนี่ปိတ်ไล่အဲအဲ့လိုปိတ်နိုင်မှာဟိုလင်မယားနှစ်ယောက်အတူချာမှာဥမာလင်းနဲ့မယားနဲ့ရှိရင်တော့လင်းနဲ့မယားနဲ့ရှိရင်တော့အဲ့တော့ဟိုနှစ်ယောက်လုံးအတူတူစိတ်တူကိုသူမှအကြမြန်တာဗောเนาะသူซ่าတော့มั้ยဆိုလဲမซ่าနဲ့ဒီနေ့အဲအဲ့လိုต้าတဲ့လူတွေရှိရင်ပူပြီးတော့အဆင်ပြေတာဗောเนาะဟိုဟိုဝေးကြခြင်းနဲ့ဆိုရင်အဓိကစိတ်ဗောเนาะမူတီယူပါမူတီမူတီဆိုတာငါပိန်ရမယ်ဆိုတဲ့ဟာမျိုးပေါ့နော်ငါပိန်ရမယ်သူများတွေတောင်ပိန်သွားသေးတာပဲအဲငါဘာလို့မပိန်ရမှာလဲဆိုတော့အဲ့ဒီမိုဒီလေးတွေယူပါပြီးသွားရင်နောက်တစ်ခုကစီကျော်စီကျော်လုံးဝရှောင်းလိုက်ကျွန်တော်တို့ဆိုရင်မနက်ဆိုရင်ဟိုဒီဝိတ်ချတော့ဆိုဘာစားလဲဆိုကျုံနှလုံးပဲစားရတယ်ကျုံနှလုံးစားတယ်ကျုံနှလုံးစားတယ်တလုံးကိုကျွန်တော်အနှစ်မစားဘူးတစ်နှလုံးပဲစားတယ်နေ့လေဆိုရင်ကျွန်တော်တို့ရွက်နဲ့အသားတုပ်တွေပဲစားတာမုံကြီးရွက်ပြုတ်တယ်ကြက်သားဟုတ်ပြုတ်တယ်အဲ့ဒါတွေပဲစားတာညကြတော့ညကြတော့ထမင်းနည်းနည်းနေ့လေထမင်းစားသေးတယ်ထမင်းကမလျှော့ဘူးကျွန်တော်တို့ထမင်းပုံမှန်စားတယ်ထမင်းပုံမှန်စားတယ်ပြီးဝင် gas ပါတဲ့အရည်ရှောင်းလိုက်တယ်ပြီးရေများများတောက်တယ်ပြီးလေ့ကျင့်ကတော့နည်းနည်းလှုပ်ရှားလှုပ်ရတယ်ကျွန်တော်တို့3မိနစ်ကျွန်တော်တို့ကွာဆော့ရပါတယ်တပါကူဆိုပြီးတော့ကျွန်တော် YouTube မှာလိုက်ရှာလိုက်အဲ့မှာသူတို့3မိနစ်စားလေးသူတို့အဲ့ဒီလေ့ကျင့်ကလှုပ်တာလေးရှိတယ်အဲ့ဒါလေးဆော့အဲ့ဒါလေးနဲ့တင်ကျွန်တော်တို့တော့ကြာတယ်အဝေးကပြီးတော့တူလေးကော်ဖီတောက်တယ်တူလေးကော်ဖီလည်းဟိုကြားတယ်ပြဝိတ်ကတူလည်းဟိုဝိတ်တော်တော်ကြားတယ်မှာပါတယ်တူလည်းကျေးဇူးတင်ပါတယ်မခင်မြတ်ကြီးကိုလိုပဲဖတ်ကြီးတယောက်ရှာယူလိုက်ပါအဲ့ဒါဆိုရင်တော့ပေါင်တိုင်းပြီးတော့အဲပေါင်ချင်းဘလောက်အမျိုးသားအလိုရှိသည်အခုလောလောဆယ်ဟာဟုတ်တယ်ကျွန်တော်အခုဟိုပါဗောစားတာတောက်လျှောက်ပြန်စားတာနှစ်လလောက်ရှိမိမတရားစကန်သွားရရနေပြီးတော့အချင်းပြတ်စားတာစားစီကြော်လဲစားတယ် gas အချွေအချွေလဲပြန်တောက်တယ်အချွေလဲတောက်တယ်ဟောမှာပေါင်ချိန်သားရမ်းဝလာတယ်ကိုကြီးအဲ့တော့မှာအပေါ်မှာမမတယောက်ရှိပါတယ်ဒီမှာအဲဝေးကြခြင်းလို့တဲ့ယောက်ျားယူမှရတော့မယ်ထင်တယ်အောက်ကညီလေးကကာနဲ့ချိန်လိုက်နော်သူတို့နှစ်ယောက်ချိန်ပြီးတော့အတူတူသွားကစားကြပါဒီလာကူးမယ်တဲ့လာခဲ့ဗျာတတကြီးနော်ကျွန်တော်တို့ညီမဒီဒီနေ့တော်ပူကြီးရယ်ခဲ့ဒီလောက်ပါပဲကျွန်တော်အားလုံးမော်နီပါလို့မင်္ဂလာရှိတဲ့နာခင်ဖြစ်ကြပါစေမိသားစုတိုင်းကြမှာကြပါစေမိသားစုတိုင်းချစ်ခင်ကြပါစေမိသားစုတိုင်းအဆင်ပြေကြပါစေပေါ့နော်အားလုံးကိုမေတ္တာပို့သပါရယ်အားလုံးကြမှာချမ်းသာကြပါစေဘိုင်ဘိုင်ပါနော်ကျွန်တော်နှုတ်ဆက်ပါတယ်ဒီကနေ့ပြီးတော့ကျွန်တော်ရေကြီးတဲ့အကြောင်းလေးတက်ပြောတာပါဒီကြီးရဲ့အတွက်ကျွန်တော်တို့အခု
ทำไมดูลาปุ๊บรู้ยาวอะไรลูกมันน่ะสุดๆสิดีไปซะลูกไลฟ์ไลฟ์ขึ้นพี่รอทำไมดูตองน่ะวะจนเราตูมาดูเพจนี้ดิกูแลไลฟ์พี่รอไลฟ์อ่ะฟอลโลว์ให้ลงไปจ้าบ่าวเนาะจนเราคลีลีดิกูแลจောက်เสดูดิวะเจตุวาจောက်เสดูดิพุ่ยๆเจตุวาเนาะกูรู้โหเมฟ้องแม่ซีซั่นเนี่ยเจออยู่บาบีพี่ว่ารอบต่อไปว่าวีชาได้ซีซั่นนี้แล้วเจออยู่บาบีนอกนี้จ้ามาญาติพี่ๆมะแน่เพียงเราพี่ๆบ่เนาะแม่มีเนี่ยดูจนตะชิงนี่พี่ๆบ่เนาะสู้มั้ยตะชิงปิ้นอยู่บ่เนาะยีจี้นี่ดาวญาติเราจ่ายอภัยไล่จี้จ้าไล่เลยมีตะชิงสู้มาเลยเนาะมนักอ่ะยีจี้รู้สู้ไปลาฉีบอยู่ว่าอีจากูเจตุวากากาเอ้ปูจินไรอิสเปลวเนาะอเมียนแน่ปุบ๊ายบายอารมณ์ตะตาบาเนาะเจตุติมาเลยเนาะอารมณ์น้อมสบบาเลยเป็นลาชีดอนนี่ดีဖြစ်ပါดี